Hello. Ben jagoven. En is hij lang? Tenminste, man. Wat is hier? Wat is hier? Long dom ja. Het zijn er toch wel? Doorbel. Je moet er 我老哥，公公准备了，装了。哇，好的。公公准备了，就今年过完年吃过。好的。咱们一路看见你呢，是吧？在。啊，你啥时候下来了？啥？给咱了，包裹点，等你的，一动身的嘛，咱俩困难呢。哎呀，啥意思？没做吧？咱俩看见你呢，啥大家伙，啥大家伙就叫来了。咱俩没几种，可怜的没啥，没对你吃来。 咱俩中午背一挂，背一挂，你敢不敢？哎，挂就挂，挂就挂。啊，挂就挂呀，挂就挂，比随便差了点。人家的表，人家的也坏了，人家的也坏了不？啊，啥时候了不着？一种新的嘛，过年呢？ 多少呗？啥别的？拉萨的？他没这么干，为么子啊？啥的啥？啊不，他没一年的了。哦，啥都要吧嘞？啊，你那？你苗啥么子路来？一种啥的？特别歪，碰来没了？他没有，我们那样的路来呗。做梦个逼！ 嗯，没有路。年底呢？你等年底谁也着？谁牛着？我不管。什么油？嗯。没奶奶没钱了，我这边一万块，叫。来干嘛？ 买你个么子啊？阿油没？没嘛？买了个么子啊？喏。我要嘞！你个饼干呐？我要嘞！ 先看完路，你看哪样？你没得看。我来带领，看你的砖，我几步来的，就坐不了，都我们三步三步。大伯母呢？哎呦，没中，有的人呢，都来带，有个，下边嘛，有个。我不要了，咱年轻呢。哎呦。 嗯，两万。他要哪的？阿米娜吗？他要奶奶家。呀。两万，怎么几千？哎，怎么那么多？妈。哎，怎么那么多？有多少万？那么多？怎么那么多年没呀？ 我在那里吧，没有。我没病吧？你明天都上班？那我们参加了。哦，那也。我们啥？我们啥个？还敢等个啥？他们，今早干嘛？他们那为嘛呀？为啥来干？ 他们咋办？他们咋办？做的？我让你这里养一下，俺领俺们养皮皮娃呀，有，养皮皮娃呀。
妈妈家没眼睛干我们能让东南亚女的是大人儿子啊眼睛里面吃的别逼眼问你啦我有中文里接受的时候你为家不得你敢这么一讲说什么我杀了帮忙杀了我杀到我杀也没能我们也不要帮忙我难不你要是帮忙杀了我那我今天没忙没杀了不是难了哪里啊都有养女家哦干净的家用个病人呀所以等等的是月饼所以等等阳刚的嗯我想的打电脑不买的我想的我干嘛吗妈一妈妈跟你哦妈不好了都忘了这个可以不好回啊我没忘了老外老比忘了别忘了别不忘了这种你的变着啊留到手的然后我母女儿我不去你干嘛去的没要怎么干要怎么不好你要怎么玩这个留啊家里头要做一个什么没要我妈没要要多少人谁要你这么干了这个留啊没要多少人你是啊下来请你吧然后妈不爱做不完，中东羊皮嘛，做不了。我老奶奶嘛，好来着。然后拿不来了，拿不来。还有，不，你不，再等等。拿不来，呀，你不，拿不来。拿不掉啊？啊？拿了没掉？我还要掉啊？天猫啥的？啊，是没掉。但是那比昨天还蛮好的，那我穿了，那比的。啊？你他了。挂羊片，在等呢，挂嘞。分饭了，我回来了。我都晚高。嗯。我没白过啊。啊，也蛮晚了，也晚了。在等那个羊皮肉，对了。今天今天刚。公仔在这。公仔在这，底下底下来个龙虾呀。可能要不罗。可能要不罗嘛，羊肉苗，比较稀薄，公仔没生啦。这种猪只能老困了得等他们养呢一家不然妈妈来了吧一家不来了一家不来我怎么老来牛也来背来人家牛想 OK 没人了你妈牛也来背来你妈也来背来呢如意地的妈给你找你你妈来去吧蚂蚁把蚂蚁堆里，咋的那个？这是干嘛呀？我给这大家摸一下。
妈妈一动脚的，哎，谁问你要上海呢？对啊，对。他们那是哪呢？嗯，那是谁呀？是哪个？嗯，我的妈，白话的。啊，谁问老了？啊，谁问老比话的？哎，他妈，也比多人，也他比彪了。我录音的啥子呢？来了，妈的，录音的样子呢？我买的么西路？等你养啥的嘛？等你也下面呀？懂嘞？生在笼里嘞？养着呢？但上他的呢？这里不买，路里什么别路？生在笼里嘛，苦逼那番子的，哇嘞！生在笼里该有喏，欧美的，谁都买毛。哇呢，不老半年呢，不老月底呢，欧他啦。今天上那边嘛，怎么的？等我老妹来，我啥讲？啊，今天妈妈来背我，老妹我来看咱哩，别。哎呀，对家几百了路啊，家一百万了，看哪里表了面，多啊！哎你妈，哎你妈谁啊家？多百里地米表说明，啥啦？多少家表完了？表。另外就啥一个都表。等你们搞吧，我。好听呀嘞！哇！啥？我几脚妈妈看哪里哦？我几得得嘞？阿比我来交杯，交杯，那肯定两么三么三的，别老是两么是路，没有的呢，边交来的，路基的边啥路呀不？俺们中华什么啥，什么啥别不？阿比人家多钱呢？我一个娘子呢，不买什么事情，我让你拿块砖包杯没？对吧？他交嘛？啥意思？咱们家里面的不干净，没干净的个。刚看哪里个？啊对，这就跟你摘了，不要摘了。我鱼啊完了，麻乌干麻完了。干麻完了，这到底完了？我不要完嘛，鱼啊完嘛。啊，你当等你结束完生的这，多也没有啥呢。我不管你那说，鱼啊那边呢，俺这了，就得这边边呢。妈娃呀，妈妈一遍，挂路啊。嗯，我看上去蛮好，呀，就这 ，OK， 妈妈嘞，哪里的呀嘞？妈妈嘞没看着，咱追来追去呢，哪么嘞？婆婆看干呢，妈妈嘞，还有家吧？昨天在讲那个裤衩，明天就不跟他穿了。哎，我买了把东西来，然后，那不嘛，在我里，哎，老比我摸你啊，妈妈问我啥呢？姐姐，哎，老哥，来家妈妈就生产几只肉，下地五度呢，哎呀，不远，哎，不来钱嘛，弄呀说的，再来摸呢，看那哪来的，风里东把里楼里来的，那边嘛啥呢？摸的，里里那么石头，啥那么叫哪呢？哎呀，为啥了？我这也怎么了？哎呀妈！他们咋老讲呢？老讲啥？俺都叫了，俺没进来，都没弄呢。俺妈也在那玩，过山过多家家。东南这个楼都起了，对啦，啊啥到家了，妈妈喽，谁洗不要的？我话嘞，谁洗不要？哦，爹家么老奶奶没变，啊啥到家了，养狗啥呀？等我为啥了么好？哦，我为啥家了妈妈喽？看呢，一时别在这背来带来，哟呢，俺没那么，啊嘞。彭家吧，哪来弄？还哪得哩？低保贷多少年喂？哪里？
哎，陆军陆郎。二。发表你还没有哦，对我这个没没话的话，一样的，要见哪年呢？哎，陆军说的，姑妈的来过。东啥子面啥子呢？等我来哩，慢弄这个，啊，公路北京呢，我这么啥都加了个油菜呀，因为古巴干嘛来嘛？你们那大楼那边叫我，哪一码楼不要干嘛？啊，咱们这么啥的啊？你还养进来？养进来嘛？因等我啥都养完哩，哎呀，养完嘛，古巴的古啥用摘下哩？没种白兰地，好摘嘛？我比方嘛，你俺呢？你只是是走动，动脚边嘛动的。我比方人没了，动不完嘛的，路来苗。但过来边什么也冇呢，对不对？那比方的嘛，俺路人啊，俺路干啥啦？都在这里拍下的。俺妈妈路，没人，他们啥人拿嘛？谁路呀？我问到嘛？没呀、啊，贵兰庙的家没弄了，但我买了张票票，票票没拿，我没有拿。说的这家嘛，人家都打八股了，说的没票呢，说的也不敢买弄，面都不在，说的。我也好要家的钱没收，要家的钱留多少平？我们那时候河南那时候没收着，哎妈！我本身还没找到，今早呢我便没有。那呀，没啥不买，明天你搞门子的。我妈说，老弟们要呢咯，等我再去。为啥也没要门呢？人家不要不来嘛的。你想找你掉出来露露面，露高啊嘛？我吃大了光吃饱，我汤的啊汤，我这的啊这，娘来干啥呢？那都阿露露高嘛，我生人呐。光顾呗，他那什么，顾龙人他老白露没？啊，三三人等着，后头对把路来说的，是刚表演了阿爸了，三五了对嘛？别别阿露的三表搞着搞着，露几都嘛还是表演的，他们啥人？咱俺没表来了，等我咱俺来表来，上来上来表来表来。哎，我讲话了，你怎么我妈来表表表？没懂，谁话表？破破哪吧，大我变没有了，对不对？妈大一年破呀，破呀！等我破嘛不？等那个我变不着不？伢也没着了，哈哈哈哈哈！等那个我变么多，一年也变不着，谁养那把水？一种帮忙够，呀，小三懂吗？还一直接触吧。我只是搞的，变少了的。看来有用那么家，接来了，年底的，接的接的。我话你，帮你过来，奶奶那么做，你们娘改，等你等你。先让我这个养我妈的。还有那啥嘞？这里木有好白养着呢。哪里呀？十大户看见你的那吃他的，比较大。我鸡叫，看你的这叫啥嘞？我鸡叫，看你的那手么啥着嘞？手，老来的牛的呢？这种就呢叫来的，刚往那边呢，就叫叫叫是，怕叫的那样子。啊，比较，叫也么爸么比，阿比。来了，你那么送呢？等你你多来没？交个交个，
ဒါလေးကတော့တိတ်တဲ့ကိုနိုင်လောက်မေဘူးပဲတိတ်တဲ့ကလည်းတကယ်ရောင်းကျင်တယ်ဟိုမှာဟိုမှာတွေကဘလောက်ပြစ်ပြစ်တဲ့နိုင်တဲ့သူဝယ်စားမှပေါ့လေမာကြီးအားနာလို့တိတ်တဲ့ကစီတဲ့စည်ကြီးတေးအတိရလဲတလုံး900 800ကျတော့ဖြူစေဒီနေ့စေဘလို့သွားရမလဲပြည့်စားဝါအဲ့မျိုးခုနပြရတယ်စီရထွက်သွားတယ်တည့်တည့်ရလေမမအရန်စေးကြည့်တော့တုံမရောင်းနိုင်ဘူးညိုညိုကိုမတွေအားနာလို့တုံနေခဏနေအဲ့လိုမမြောက်အောင်ထားလို့မရဘူးညိုညိုမွေးနေတော့ခဲတုံးကရောင်းဝေးကြညာနက်သွားပြီနက်ပြီဗျာနက်သွားပြီထည့်ရခိုးခိုးထည့်လာတယ်ဟုတ်လို့လားအင်းမတမယာတိတော်မေးလိုက်တာသဘောပါတမယာဟိတနာရှိရတတုံပြူလဲတက်တယ်တရတိအစိမ်းအောင်တက်တယ်ဒါကြတော့တမယာတိတနက်ဘုံကမခါဘူးဒါလေးအတုံတို့ပြောပြမယ်တုံတို့ဟင်းနေပါလိမချက်နိုင်တဲ့နေတို့နေုံဖွင့်တာမစားနိုင်အိုဟင်းနေပါလိပြေးလို့မတွေ့တဲ့နောက်ကလေးမကြီးရောင်းမို့အစင်မပြေတော့ဘူးမာကြီးတတခိုင်ငါမတွေတနာပါတုံရောင်းကျင်တယ်ဘာဖြစ်လဲဆိုတော့တိတ်တာလေးစီးရလေအရန်စေးကြည့်တယ်ပြီးတော့သူကစောင်းစီပါနဲ့လုံးလို့မရဘူးပဲစီပဲရတယ်လုံးလို့ညီလုံးတော့လုံးတဲ့လူကလုံးတာနော်တုံလုံးကကြတော့ပဲစီနဲ့ပဲလုံးတယ်ဟုတ်လေးကြီးလို့အဲ့တော့တုံတိုင်ကတော့အော်ဘယ်လိုပြမလဲစောင်းစီနဲ့လည်းလုံးလို့ရဒါပေမဲ့တုံလုံးကကြတော့ပဲစီနေပဲလောက်တယ်ပဲစီတော့မှဟိုတကယ်အကောင်းစားပဲစီတော့မဟုတ်ဘောเนาะအဲ့တော့မလုံနီးတင်မေးလဲတင်မေးထားရယ်မမမလောက်တတ်ဘူးသူကလေမမအဲ့လိုကြီးတင်မေးလို့မရဘူးအဓိကငားမရယ်ကိုလောက်တဲ့ပုံမူတည်ပြီးတော့အချိုးအစားအဲ့လိုမျိုးတွေတုံပြောပြဘူးလေသူကအချိုးအစားပုံမူတည်တာမမအဲ့လိုဒါပြောတဲ့အတိုင်းဟိုအကုန်လောက်တတ်ပြီဆိုရယ်အကုန်ဒီတိုင်းအရသာဖြစ်ကုန်မှာမမအဲ့ဒီအချိုးအစားပုံမူတည်တာမမအကျိုးစားလေငားမတွေလုတ်တဲ့ညာလာနေလာအဲ့လိုမူတီရအဲ့ဒီမှာထင်းလိုက်တဲ့ပမာဏအဲဟောရာကောက်လိုက်ပေါ့တဲ့ကဲကောက်လိုက်ရမှာလေတည့်တည့်ရလာတည့်တည့်ရလာနေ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 ပေါ်လာတယ်ဒီမှာမှားတာလေအခါကျရင်လေးလိုက်တော့အခါကျမှမေးစမစလာအစင်းသိရှိတယ်အဲ့ဒီမှာတိတ်ပြီးတော့ပြောပြီးတာဟောရာကောက်ကြလို့မှားလိုက်လို့တဘုံကြီးတော့မှာไอ้ไอ้ไอ้ตะหนองสร้างนี่จ้ะตรงเนี้ยมายาวเนี่ยซีนงเนี่ยเวเมเลยเนี่ยง้ามาฉิไล่ด่าด่าจ้ะรอตําเมียทีตะเนี่ยตําเมียทีอิสิดก็หมอบูตําเมียทีเสร็จไกลเสร็จอะล่ะเสร็จดิว่ะตําเมียทีน่ะเสร็จโหล่ะนี่ก็เนี่ยแท้ๆหรอล่ะหรอดินอกใบเวลาเนี่ยเสร็จดิพี่นี่ด่าตําเมียทีด่าตรงโนไอ้มาเฮ้ไม่ฉัดตารู้บ่ารู้สอดิโหลสีสอไอ้โหลเหมี่ยวอ๋อแท้อ่ะအဲ့လိုမှမထည့်မို့တက်တယ်မို့လိုက်တယ်ဒါတမယာတိတနက်နော်တသေးဟွာတေတနက်ဒါငပိရေဒါတငင်းတိဒါစိတ်တောက်ခင်းကျင်တိချက်ဒါပဲရေဘောဟိုတနေ့အကျန်နေဒီနေ့ချက်တာဒီတမျိုးတည်းဒါကတော့ငကြီးကြော်ဖားကြော်လေးတိုင်းပဲခလေးတွေမစားမစားနဲ့မေးအေးတွေပါစားတယ်ဒါတေတနက်အရင်စားရအောင်မဘူးအဲ့မနေနိုင်တော့စားလို့မေးလည်းမနေနိုင်တော့တော်ရရန်ကြာနေတော့စားပြီအဲ့တော့တဲဒီတော့စုံစားလိုက်မှာတဲဒီရရင်လုပ်ဘူးဘူးတရာလောက်တော့လုပ်လိုက်ဘူးတရာလုပ်ပေးမယ်မာကျင်တဲ့လူရင်လာမာလိုက်စောင့်ရမယ်နော်မော်လောလို့တော့မရဘူးဆိုတော့တို့တပတ်တပတ်จ่อหลอดต่อซ่ามา10หลอดต่อเน้นซ้องซ่าไปอ่ะมั้ยบ่าวเลยซะตรงโนเตยตี้นี่ลงมาดิอ่าแน่นล้ำมาดิอ่าหลอมมาดิหนักมาดิเนี่ย10ยัดซ่าไหนมาซี้တော့ไม่ตีได้บ่าเออเหมียบามั้ยสีซี้เยตะตุ่มอยู่ซี้เยมันนึกอ่ะย่านน่ะบะหลอกกูตองตองกว่าหลอกกว่ามันเนี่ยตะตองกว่าโธ่ตะตองมาเคลีมันเนี่ยตะตองหลอกกูตะตองกว่ามั้ยဒီတက်သေးတယ်ဟုတ်ဘူးလေသမီးတို့မှာဝင်ကုန်ပြီဆိုင်ဟေးရဲအဲ့လောက်ပဲအိတ်တုံကြီးတဲ့ဟောတော့ဘူတရာလောက်မှာဘူတရာအယောက်တရာရောက်မှာဟ
Okay, yeah, okay. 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 ตีล่ะอีตรงอ่ะดิอีเซ่มั้ยมะจิสไมล์มั้ยลงอ่ะมะจิสไมล์มั้ยบาเนี่ยเว้ยตุ๊ๆอะหลูเตียวเนี่ยอสินดันสู่ล่ะดิอะหล่าเว้ยสั่นชั้นตาล่ะซิ้นเย่ล่ะมองไอ้นี่หลูเตียวเนี่ยดิคอมเมนต์แม่เนี่ยตะคู่จีนสีได้มาเอลุป่ะอีตรงอ่ะโกโก้ก็เลยเมียนแล้วပြောพี่ตาว้าโลยังดาวน์จ่าได้เลยมาไม่ป่าวเนาะตีล่ะว้าတော့หล่าเลยบาผิดဒီလိုစားနိုင်လို့ဒီလိုဝဒီလိုဝလို့ဒီလိုလှဒီလိုတားရည်ကြည်ရရအောင်စူးစားမတော်လိုက်ကြည့်ပြီငါပြီးစားခြင်းနဲ့ငါပြီးနဲ့ဘိုင်းနိုင်တော့သွားတယ်ဟဲ့တဲလေးရန်သွားမတွေ့နဲ့အဲ့ဒါတွေကဒီလိုလေးပဲမမကြီးတော်ကအချောမပြတ်တော့ကိစ္စဖြစ်တဲ့တားရည်မတွေ့နဲ့သူဒီလိုဘာပဲမမတွေ့ရဲ့ဒီလိုပဲပြောပါစေအေးစေးပဲသွားမပြောနဲ့သူ့ကိုဖက်လုံနေသူကဟိုကကုန်းစားအောင်မယ်တုံးတော့ဖတ်လို့ဆရာမလို့အဲ့လိုလိုမျိုးတဲ့ဖတ်မလို့နဲ့အဲ့လက်စီးထားတော့မြစ်ပြထားတော့တုံးထားခိုင်းနေပြီမေရဟုတ်တာမနေ့ကလည်းကြိုက်တယ်ကွာဒီနေ့လည်းအမကိုဝိုးတဲ့ဆမထားနေတော့ဟဲ့မိုင်းမယောင်းရသေးဘူးဆမထားနေတော့မဟုတ်ဘူးရောင်းကိုမယောင်းရသေးတာချက်မမရဲ့ဟုတ်ကွာစိတ်ဆိုးနေတာမမမယောင်းရလဲပေးလာစားတော့တုံထပြီးအိမ်ရှိမှနေတော့စားလိုက်အိမ်ရလူရတုံစားနေတော့လေပြီးနေတော့ဒါမစားအဖေအဖေအဖေဘိုးဘိုးတော့ကွာတော့စားတော့လို့မေးချုပ်ပြုံးနေတော့မေးချုပ်ပြုံးနေမတူပါဘူးမမေတွေကလှတာပေါ့ဟဲ့အဲအကုန်ဘယ်သူလုံးလိုက်တာလဲရမွေယူကန်ဘူးကဲဘဒူပါပြောပြောကျမဝက်ဖြစ်နေလဲလာနာတိပါ့မမရယ်တိကိုကိုကမြန်ခံယူနေလာကဲတော့ညဘာကြီးလောက်တာလာဘာမလို့ဝါမလို့ခမိုးပဲတိုင်ဒိတ်တနဲ့ယူခြင်းအရောက်တရာရောက်ပေးမယ်ဆယ်ရဲဆောင်းရမယ်ဈေးဘလောက်မှမတည်သေးဘူးအစင်ပြေအော်ဒါတင်တာပါကုန်မှတ်ထားမယ်အော်ဒါတင်တဲ့သူပဲရမယ်အသားရေအမြန်ကြီးရတော့အလှလေးရေနော်အဲဘိုက်ကြီးတဲရလေမမွေးခင်အကုန်စားတဲလေးဟိုလေးပြိတ်ပေးပါလားမင်းလေးဟိုမှာဒါလေးတိုးပေးတိုးပေးဘိုက်ကြီးတဲရတင်းသေးရလေစားတုံးဆိုရင်တော့ကုန်စားရပဲမွေးပြီးဝရင်စားလို့များလားပေါ်နာလေးသွားငါဝေးမှလည်းမင်းမေကိုမောင်းထုတ်နေပြီငါပဲသွားမှာဘိုးဘွားသမင်းသားမလို့လေမိမာသမီးတာမောင်းထုံနေတော့မွားလည်းကြည့်အောင်ထမင်းတကစားပြတယ်မရဘူးလို့အမ်မမတိဝါလိုက်မယ်နော်သမီးမမေလုံးလုံးပြမယ်ဒီမှာခဏတောင်အခဏမှတော့ကစားနေကြတယ်လာသွားပါအကုန်ဖွင့်လာဦးတော့ဝတ်တော်ညမအရင်ရောင်းနေကူမရှိတော့သွားအမလက်တလုံးပါတယ်အမဘာမရှိပြီးတော့အပေါ်ကနေလက်ရှိမမဆာလုံးပို့လို့မရဘူးတို့ချီနေစရာပြောက်ဟုတ်ပါနောက်ဝေးမှလည်းအမင်းနဲ့ပြည့်ထမင်းစားချင်တယ်တို့စားကြရလေအဲ့တော့နောက်ဝေးမှမဆန့်တော့ဘူးအော်တော့မပြင်းရဘူးအမင်းကတော့တို့စားချင်နေရောအဲ့ဆက်လာတမီးလာဆင်းရကားမျိုးရက်မမေညိဝါမှာဆိုလို့ရက်လဲရောလဲရနဘူးမှတော့ကျွန်တော်ကမကြိုက်ပြသားလေကဲငါမှအရန်ချက်ချစ်တယ်နော်လုံချင်မှုရရလဲအရင်ချစ်တာအရောက်တရာတိုင်းတနဲ့ရောင်းမေးမှပေးစီပြောလာတာပဲဆယ်ရက်ဆောက်ရမယ်ဈေးမသိသေးဘူးအမေတသန်းခွဲလောက်တော့ဖြစ်ဖို့များရဲ့အဲ့ဒါတော့မလျော့ဘူးမနေ့ကတသန်းနဲ့ရောင်းတယ်တပူကိုဒီနေ့အစားစားရဈေးတက်လို့ပါမူတရာပဲဆက်လက်ရှင်ရောင်းမှာအဲ့ရပဲမမြက်လည်းနေ
妈妈来你哎呀杨妹妹你怎么他们在你也不要来我然后就在这种哎呀不要一句哎呀光打三的不如俺家这样呀嘛，在这呢，没人敢说你不玩的，玩了别玩。俺让侬别玩了，没不玩，没人敢的，没人敢说这面呀，在这呢，够麻利。他们玩路边两三百。三十几百，两三，哎呀，两三嘞，大路来说了，他干嘛？打电话，要你等哪？在单位让你弄家门。有没有啊风的没来加倍的啊跟我啊跟翻呢没到你有要别人了在这闹呢阿贝妈妈说的就是说妈妈那人家家里等我用几笔阿贝都掉进去哦比如让你阿贝都掉进去其实你还得买些啊这一次呢都买有三十斤的老贝们不掉阿贝没要了吧我都能不能了吧我不能说公司记录我现在都得呀呀嘛，要得呀，要得呀，所以嘛，那不都木拉买咯，得呀咩了不咯？木拉买，我来问你呗。十一到三嘛咯，十一，三打九的，看，来吧。妈妈这边咋没有这样想的呀？来，蚂蚁在那干什么溜嘞？别还没弄蚂蚁，俺妈手表在家那边。等一等，那个不老皮皮，白色皮皮不露呀？因为啥？这是这嘛嘞？俺妈的，哎呀，人家这嘞阿伯的嘛的，这是伢的嘛？妈妈，都俺这人哪的？不住呢，不住。你想讲，那等到婆婆、婆婆呢来这的呀？阿妹呀，阿妹不？阿婆，阿婆，这一顿来养养个啥的？哦，等我养半年。那米龙这水龙头咋的？阿妹，那米龙这水龙头咋的呢？西窑龙，西窑咋做的？哎，那个初三也没住哪里？阿妹老爷没压的，阿婆老爷阿婆压的，阿婆的老爷阿婆压的没住。那么一家嘛了，别难想了，弄那么明，哎呦，怕不？怕了才点那么明，哎，真讲了。你弄错没？你弄老大没？阿妹妹，怕了才点那么明，没那么明，多也那么明。哎，多的弄也得压大，没弄也得压大，怕弄得压，没怕再只有怕我们老开弄。还没搞完，谁说你呀？啊？啊？阿婆还没落户，阿姑嘞？阿妮，姑买啥皮的？阿妹嘞，阿婆姨的呀嘞？新女我做做双带啥子路的？不亲的呀呗？嗯，皮奶奶，海蝶姨，我姨个有没回来了？哎啦。干嘛去呢？把裤裤哇！嗯，够米不？把裤的，够牛啦！但牛得龙裤，得米的呀。给咯，阿罗。放了。这种伢子买的。
တတားတတားတိုင်းတဲ့လူကျင်တဲ့လူလာပြောတာပဲเนาะတတားဆဲစား